ဒီနေ့မှာကျွန်တော် LCCI Level 2ရဲ့ O question တွေက2020 December series ရဲ့နံပါတ်2ပုဒ်စာလေးကိုရှင်းပြပေးပါမယ်။အခုကျွန်တော် question ဘက်မှာကြည့်ကြည့်အောင် You will need to use the data on page 3 result booklet but ABCDE ABCDE နဲ့ပတ်သက် page 3ရဲ့ result booklet မှာရှိပါတယ်တဲ့။ဂျာနယ်ရိုက်ပြပါတဲ့ narrative အညွှန်းပါတယ်။အရင်ဆုံး invocator ကိုစီရင်သွင်းတာနဲ့ပတ်သက်ပြီးဂျာနယ်ရိုက်ပြပါတယ်။တော်သူ invocator နဲ့ပတ်သက်ပြီးဗာပြထားကျွန်တော် result မှာသွားကြည့်အောင်သူက app ကဟလာဒီ fan ပို့စဲလူက balance ဝယ်ရောင်းလုပ်တယ် commission တွေဝယ်ရောင်းလုပ်တယ် on credit only အကျွေးဝယ်ကြေးရောင်းမဲ့လုပ်တယ်သူကအဝယ်လဲအကျွေးရောင်းမဲ့ရှိတယ်အဝယ်လဲကျွေးဝယ်ပဲရှိတယ်ဝယ်ရောင်းတာလဲအကျွေးရောင်းမဲ့ရှိတယ်ပြောချင်တာ cash စီ cash ပါခြင်းမရှိဘူးပေါ့အမှ31ရက်နေ့2020နဲ့ပတ်သက် information ပေးထားတယ် inventory opening closing ပေးထားတယ် trade period ပဲ opening closing receive ပဲ opening closing ပေးထားပြီးတော့Trade period ပေးလိုက်တဲ့ငွေတွေ returning well return well နဲ့ revenue ပေးထားတယ်။ irrecoverable တဲ့330ရှိတယ်အဲ့ဒါ2 period တောင်ပဲဖြတ်ဖို့လိုအပ်တယ်။ date နဲ့ပတ်သက်ရင်ဒါ31ရက်နေ့2020မှာရှိတဲ့ irrecoverable အဲ့ဒီအလားမ debit ကတော့ 3% မှာ 2% ဖြစ်သွားတယ်ဆိုတော့အရင်တုန်းက 3% 2019တော့2020ကျတော့ 2% ဖြစ်သွားတယ်လို့ပြောချင်တာပေါ့။အခုသူကကျွေးဆုံးပဲရိုက်ချင်တာဆိုကျွန်တော်ကျွေးဆုံးနဲ့ပတ်သက်စီးရင်သွင်းကြည့်အောင်။ကျွေးဆုံးဆိုရင်ကျွန်တော်ကျွေးဆုံးကောင်းမှာ debit trade receipt မှာ credit အဲ့တော့ irrecoverable တက်မှာ debit trade receipt မှာ credit ဆိုပြီးကျွန်တော်ကဂျာနယ်ရိုက်ပြရမယ်။ဒါကသူအပေးထားကျွန်တော် daily ကသူပေးထားတဲ့ daily ပဲကျွန်တော်တက်လိုက်တော့မယ်။ဟုတ်နော်။အဲ့တော့ irrecoverable တက်မှာ debit 330 trade receipt လည်းကြာကုန်ထုတ်ကမှာ credit 330အညွှန်းရေးပါဆိုဒါသေးပါတော့ irrecoverable ကိုစီးရင်သွင်းတာအကြောင်း pay return တော့ irrecoverable ကျွေးဆုံးပဲဖြတ်တာနဲ့ပတ်သက်ပြီးတော့စီးရင်ရေးလိုက်တာပေါ့။နောက်တစ်ခုကကျွန်တော်တို့ကfinancial statement ကိုစီးရင်ရွှေ့တာလေးကိုလည်းဂျာနယ်ရိုက်ပြပါတယ်။ဆိုတော့ကျွန်တော် irrecoverable ပေးရင်ဘာနဲ့ပေးရဆိုရင် irrecoverable ဆို expand ပြလိုက်တဲ့စီးရင်ပေးလို့ရှိရင် statement of profit and loss နဲ့ပေးရတယ်။ဒါဘယ်လိုစီးရင်ပေးရလဲဆိုရင် irrecoverable မှာ credit statement of profit and loss မှာ debit ဆိုပြီးစီးရင်ပိတ်သွားတယ်။အဲကြောင့် debit account ဒီ statement of profit and loss ဒါ statement of profit and loss မှာ debit irrecoverable မှာ credit ဆိုပြီးစီးရင်သွင်းပြရမယ်။ဒါကတော့ financial statement ကိုစီးရင်ရွှေ့တာပေါ့။ transfer to statement of profit and loss irrecoverable account နော် irrecoverable နဲ့ပတ်သက်ပြီးတော့ profit and loss ကိုရွှေ့တဲ့စီးရင်လေးကိုဒါရိုက်ပြတာအကောင့်ဆွဲပါဆိုရင်တော့ကျွန်တော်အကောင့်ဆွဲပြလိုက်ဒါတော့ဂျာနယ်ရိုက်ခိုင်းတာဆိုတော့ပထမတစ်ခါစီးရင်သွင်းတယ်နောက်တစ်ခါစီးရင်ပိတ်တယ်ဒါလေးကိုဂျာနယ်ရိုက်ပြလိုက်အလားမော်ဒယ်ပြတက်ခိုင်းတယ် opening နဲ့ closing နဲ့တက်ခိုင်းတယ်အဲကျွန်တော်အလားမော်ဒယ်ပြကြည့်ကြည့်အောင် opening ဆိုတော့ကျွန်တော် trade ratio မှာငကုံတော့ရှိတာ 3% ဆိုတော့ trade ratio ပေါ်မှာ 3% နဲ့တွက်မယ်ကျွေးစောအခုမှဖြစ်တာဆိုတော့ closing ကြမှာနှုတ်ပါပဲအဲကျွန်တော် trade ratio ပဲ3.400ကို 3% နဲ့မြောက်ရင်ဒါကျွေးဆုံးအလောင်းဖော်တက်ပြရမယ်အဲကျွန်တော်ကလောင်းဖော်တက်ပြက3.400ကို 3% နဲ့မြောက်လိုက်တော့942ဆိုရမယ် closing ကဘယ်လောက်ရှိလဲဆိုရင်13930 3930တဲ့330ကမပြည့်ဖြတ်ရသူပြည့်ဖြတ်ရန်ကျန်သေးရဆိုတော့အဲ့ဒါနှုတ်မယ်3930တဲ့က 2% နဲ့မြောက်မယ်330ကိုနှုတ်ပြီးတော့988ရတယ်အလောင်းမော်ဒယ်ပြည့် PD နဲ့အလောင်းမော်ဒယ်ပြည့် CD ရသွားတာပေါ့အဲ့ဒါပြီးတော့သူဆွဲခိုင်းတာကအလောင်း for default ရဲ့အကောင့်လေးဆွဲခိုင်းတယ်ကျွန်တော်အလောင်းမော်ဒယ်ပြည့်အကောင့်လေးဆွဲကြည့်အောင်အလောင်းမော်ဒယ်ပြည့်အကောင့်ဆွဲလိုက်မယ် opening credit ထည့်မယ် balance PD ဆိုပြီးတော့ရေးပြီးတော့ closing debit ထည့်မယ် balance CD လို့ရေးမယ် daily လေးတွေမှန်အောင်တက်မယ် opening ကကျွန်တော် opening ပေါ်မှာတက်ထားရကနေ64နဲ့ closing က908ဆိုတော့ကျွန်တော် opening credit ဘက်မှာ64နဲ့လို့ထည့်ပြီးတော့ closing က debit ဘက်မှာ908လို့ထည့်လိုက်မယ်စင်းပိတ်မှများလာပြီဆိုတော့ credit ကများတယ်64နဲ့ကိုယူလိုက်မယ် debit ဘက်မှာဖြစ်မယ် CDF ပေါ်မှာဖြစ်ရမယ် CDF နဲတာဖြစ်တဲ့အတွက်လောင်းမော်ဒယ်ပြည့်ဒီ negotiate တဲ့နဲသွားမလို့အဲ့ဒါဒီ income ဖြစ်တဲ့ statement of profit and loss income ဆိုလို့ရေးပြရတယ်ဒိတ်က closing date တက်မယ်ပြန်ဆွဲချမယ် CD ကိုပြန်ဆွဲချမယ် PD ပြန်ဖြစ်မယ်ဒိတ်က1ရက်6လ2020နဲ့908ဆိုပြီးထည့်ရမယ်အဲ့ဆိုရမယ်နော်နောက်တစ်ခါ total purchase တက်ပြပါတယ်အဲ့တော့ဒီပုဒ်စာမှာဆိုကျွန်တော် total purchase ဆိုပုံမှန်တော့ cash purchase နဲ့ credit purchase နဲ့ပေါင်းပါဒီပုဒ်စာမှာသူပြောထားတာကအကျွေးဝယ်အယောင်းတွေဝယ်ရင်အကုန်လုံးကို credit only ပဲလုပ်တယ်ဆိုတော့ credit purchase ရှာပြီဆိုရင် total purchase နဲ့အတူတူပဲအဲ့ကျွန်တော် credit purchase ကိုရှာဖို့ဘယ်လိုစဉ်းစားမလဲဒီမှာ trade pay ပဲရှိတယ်အဲ့ကျွန်တော် trade pay တွေပဲ account နဲ့ပတ်သက်ပြီးတော့စဉ်းစားကြည့်အောင် trade pay ပဲဆိုကျွန်တော်တို့က BD က credit ရှိတယ် BD က credit ရှိတယ်
အဲ့ဒါကျွန်တော်တွေ့ရမှာ BD က credit မှာရှိတယ် CD ကကျတော့ debit မှာရှိတယ် debit ဘက်မှာနောက်ထပ်ဘာရှိလဲကျွန်တော်က payment ရှိတယ်ပေးတယ်ဆိုရင် bank က credit ပေးဘက်မှာ debit ရှိတယ် credit ဘက်မှာဘာရှိမှာကျွန်တော်က credit ပါချေရှိတယ်ဒီ credit ပါချေလို့ကျွန်တော်ရှာကျင်တာပေါ့ဒီနေ့ပတ်သက်ဒီမှာ return hour ရှိတယ် return hour ဆို return hour က credit ပေးဘက်မှာ debit return hour ကလည်း debit ဘက်မှာကျွန်တော်စဉ်းစားကြည့်မယ်ဆိုဒီ credit ပါချေကိုလိုချင်တာဆိုတော့ debit ဘက်က3ခုကိုပေါင်းပြီးတော့ credit ဘက်က BD လေးနှုတ်လိုက်ရင်ဒီ3ခုကိုပေါင်းပြီး BD ချမ်းထားလိုက်ရင် credit ပါချေလေးရမှာပေါ့သူ့ပုံစံရဆိုဟုတ်ပြီနော်အဲ့တော့ payment ရယ် return hour ရယ် CD ရယ်ပေါင်းပြီးတော့ BD နှုတ်လိုက်မယ်အဲ့ဆိုရင် credit ပါချေရမယ် credit ပါချေရပြီဆိုရင် total ပါချေနဲ့အတူတူပဲဘာလို့ဆိုရင်သူက credit only ပဲရှိရမှာလို့အဲ့တော့ကျွန်တော်တို့က payment ရယ်ဆိုတော့သူ့ရဲ့ payment ကဘယ်လောက်ရှိလဲဆိုရင် pay ရပေးတာက93400ရှိတယ် return hour က940 93400 940ရယ် CD ဖြစ်တဲ့13280ရယ်ပေါင်းမယ် BD 10990ကိုနှုတ်လိုက်မယ်အဲ့ဆိုကျွန်တော် CD ရယ် payment ရယ်ပေါင်းပြီးတော့ return hour ပေါင်းလိုက်တယ် BD နှုတ်လိုက်တယ်အဲ့တော့တွေ့ရမှာ credit ပါချေလေးရအဲ့ဒါ credit ပါချေဒီ total ပါချေနဲ့အတူတူပဲနောက်တော့ statement process လို့ဆွဲပါတယ်အဲ့ဆို statement process လို့ဆွဲကြည့်အောင်အဲ့ဆိုကျွန်တော် revenue စလာမယ် revenue ပေးထားတယ်199တဲ့အဲ့တော့ revenue စထည့်လိုက်မယ် return web ရှိလားဆို return web ရှိတယ်1630 return web နှုတ်ပေးရမယ်ဟုတ်ပြီ तू ကဒီမှာဆွဲခိုင်းတာကကျွန်တော်ကဒီမှာ trading session only profit and loss ဆွဲမယ် trading ဘိုင်းလေးပဲဆွဲရမှာ trading ဆိုတော့ gross profit ရတဲ့ဘိုင်းလေးပဲဆွဲရမှာပေါ့ဟုတ်ပြီနော်အဲ့ဒါကျွန်တော် cost of sale တွေ့ကြည့်အောင် opening inventory 13900 closing က9955အဲ့ဒါ opening inventory ကိုပါချေပေါင်းပြီးတော့ closing နှုတ်မှာ opening က13900 closing က9955ရှိတယ်ပါချေက solid ရှာထားတာ89900ရှိတယ်ပါချေရှင်းမယ် return hour ရှိရလေ solid အဲ့ဒါ return hour ဆိုနှုတ်ပေးရတယ် return hour က940 carry in ပါရ carry in ပါထပ်ထည့်ရမယ် carry in တော့မပါဘူးအဲ့ဒါ return hour လေးနှုတ်လိုက်မယ်စေရှင်းလိုက်လို့ကျွန်တော်က cost of sale ရမယ် revenue နဲ့ cost of sale နှုတ်လိုက်တော့ gross profit ဒါဆိုကျွန်တော် trading ဘိုင်းပြီးသွားပြီ income နဲ့ expense ထည့်စရာမလိုတော့သူကဒီဘိုင်းလေးပဲလိုချင်တာဟုတ်ပြီနောက်ထပ်ဗာမိထားတဲ့ဆက်ကြည့်အောင် which one of the following will be shown in the credit side of the payable ledger control trade payable ရဲ့ credit side မှာစီးရင်သွင်းရမယ့်အကောင်လေးတဲ့ cash ပါချေလက်ငင်းဝယ်ငွေလက်ငင်းဝယ်တာဆိုတော့ကျွန်တော်မဆိုင်ဘူး cash account နဲ့ပါချေ account ဆိုတော့ payable account ကိုမပါဘူးရ credit ပါချေဆိုရင်ပါချေမှာ debit payable မှာ credit ဆိုတော့ဒါလေးတည်ကြသွားပြီ return hour ကတော့ trade payable နဲ့မဆိုင်ဘူး return hour က credit payable မှာဆိုရင် debit ရောက်မဲ့ကောင်သူလိုချင်တာ payable ရဲ့ credit ဖြစ်မဲ့ကောင်ဆိုတော့ credit ပါချေတစ်ခုပဲပေါ့ and by whether the trade payable ledger control account is maintained payable ledger control account ဘယ်မှာဆင်းသွင်းလဲတဲ့အကောင့်ဆိုရင်ကျွန်တော် ledger မှာသွင်းတယ်အဲကြောင့် general ledger နဲ့ကမဟုတ်တာသိကြသွားပြီ ledger သုံးခုရှိတယ် general ledger ရဲ့ payable ရဲ့ receiver အဲ့မှာကျွန်တော် payable account မှာ payable ledger မှာ payable account တွေပဲထည့်ရပြီးတော့ receiver ledger မှာ receiver account တွေပဲထည့်ရတယ်အခုက payable ledger တာဟုတ်တယ် payable ledger control account လို့ပြောထားတာဖြစ်တဲ့ control တွေကတော့ကျွန်တော်ဘယ်မှာဆွဲရလဲဆိုရင် general ledger ရဲ့မှာဖြစ်ရတယ်အဲကြောင့်ကျွန်တော် control ဆိုတဲ့စကားလုံးပါရနော် general ledger တကယ်လို့ trade payable account လို့ပြောရင်တော့ trade payable ledger မှာထည့်ရမယ်ဟုတ်ပြီနော်အဲ့တော့အခုကတော့ control လို့ပြောထားဖြစ်တဲ့အတွက် general ledger ရဲ့မှာတွင်းပြရတယ်အဲ့ဒါ number B ပေါ့နောက်ကလုံး number B ပေါ့ရမယ်နော်ဟုတ်ကဲ့ပါကျေးဇူး